အေးပြက်ပင်ပန်းနွမ်းနေနေလဲခေါင်းကိုက်စေနိုင်ပါတယ်အပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်ဒါရီအလုံးအတွက်ဆိုရင်ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါလာပြက်ခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းချင်းအမျိုးမျိုးကိုလွယ်ကူလင်းလင်းစွာသက်သာပြောက်ပြင်းစေပါတယ်ဒီကနေ့စက်တင်ဘာလ15ရက်နေ့မွန်လယ်ပိုင်းမှာမိုးတီထန်စွာရွာသွန်းခဲ့တာကြောင့်စမ်းကြောင်ဗဟန်းအပါဝဲမြို့နယ်အချို့မှာရေကြီးရေလျှံတာတွေဖြစ်ပွားခဲ့ပါတယ်ဒီကနေ့မိုးရွာသွန်းမှုကြောင့်စမ်းကြောင်းမြို့နယ်ဗဟိုလမ်းနဲ့ဘားကရာလမ်းတောင်မှာတော့အဓိကရေရှမ်းမှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။စက်တင်ဘာလ14ရက်နေ့မနက်ပိုင်းကလည်းမိုးတီထန်စွာရွာသွန်းတာကြောင့်စမ်းကြောင်းမြို့နယ်ဘားကရာလမ်းနဲ့ဗဟိုလမ်းတောင်နဲ့မြင်းနီကုန်းတို့မှာလည်းရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပါဗျ။